အားလုံးမင်္ဂလာပါဒီနေ့မှာယေရှုကျွန်ုပ်တို့အဖြစ်ကိုထမ်းရွတ်သူဆိုတဲ့အကြောင်းစင်နဲ့ကျွန်တော်အားပေးတိုက်တွန်းလိုပါတယ်အဓိကကျမ်းချက်ကိုဟေရှာအခန်းကြီး55အငယ်6ခုနှစ်မှာတွေ့နိုင်တယ်တွေ့နိုင်သည့်ကာလတွင်ထာဝရဘုရားကိုရှာကြလော့ဤတော်မူသည့်ကာလတွင်ဆုတောင်းပတနာပြုကြလော့သောသောသူသည်မိမိလမ်းကို၎င်းမတရားသောသူသည်မိမိအကြံတို့ကို၎င်းစွန့်ပစ်၍ထာဝရဘုရားထံတော်သို့ပြောင်းလဲပါစေ။ဒုပြုလင်တနာတော်မူလိမ့်မည်။ငါတို့အားဘုရားသခင်ထံတော်သို့ပြောင်းလဲပါစေ။အပြစ်ကိုလွတ်တော်မူလိမ့်မည်။ဟေရှာနာဂတိကျမ်းခန်းကြီး55အငယ်6နဲ့9ကျွန်တော်လူသားတိုင်းအားလုံးလူသားအားလုံးဟာလူအပြစ်သားကိုကယ်တင်နိုင်တဲ့ဂျေဇုတော်ကိုလိုအပ်ပါတယ်ဒါပေမဲ့ဒီဂျေဇုတော်ကိုရရှိဖို့ကယ်တင်ခြင်းရရှိဖို့ရန်ကျွန်တော်အနေနဲ့ဆုတောင်းဖို့လိုအပ်တယ်ဆိုတာတွေ့ရကျွန်တော်တို့အနေနဲ့เนาะအပြစ်ထဲမှာကြာရောက်တဲ့ခါမှာအပြစ်ဆိုတာအပြစ်ပဲအပြစ်ရေနစ်တလို့ရွှတ်နစ်တလို့ကျွန်တော်တို့အပြစ်ထဲမှာလူသားမြောက်များစွာနစ်တယ်နေတာတွေ့ရတယ်ဒါပေမဲ့အဲ့ဒီအပြစ်နွန်ထဲကနေကျွန်တော်ကိုကယ်တင်နိုင်တာယေရှုဖြစ်တယ်ကျွန်တော်တို့အနေနဲ့ကျွန်တော်ယေရှုရဲ့ခွင့်လွတ်ခြင်းကယ်တင်ခြင်းဂျေဇုကိုတောင်းလိုက်တဲ့အခါမှာကျွန်တော်အပြစ်အားလုံးကိုကျွန်တော်ကိုစားယေရှုအနေနဲ့ထမ်းရွတ်มาဖြစ်တယ်ဆိုတာတွေ့ရတယ်အဲ့တော့ကြောင့်ဒီနေ့မှာကျွန်တော်တို့အနေနဲ့ကျွန်တော်တို့ကိုအပြစ်တရားကနေကယ်တင်နိုင်တာဟာယေရှုသာရှိတယ်အဲ့အတွက်ကြောင့်ကျွန်တော်တို့အပြစ်ကနေနောင်တရပြီးတော့ခွင့်လွတ်ခြင်းကိုတောင်းတယ်ဆိုရင်ယေရှုကကျွန်တော်တို့အပြစ်အလုံးကိုဖြေလွတ်ပြီးတော့ကျွန်တော်ကိုအပြစ်ရခဖြစ်တဲ့သေခြင်းကနေကယ်တင်มาဖြစ်တယ်ဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်တခါတလေเนาะလူတွေကဘယ်လိုစဉ်းစားလဲဆိုတော့ဖယားတခင်ကလူအလုံးကိုကယ်တင်ပြီးပြီဂျေဇုတော်ဆိုတာမိုးလိုလူတိုင်းပေါ်မှာယွာတယ်နော်ကျွန်တော်အနေနဲ့တောင်းဆန်မလို့ဘူးကျွန်တော်အနေနဲ့လက်ခံဆန်မလို့ဘူးလို့ယူဆတယ်ဒါပေမဲ့ဒါမဟုတ်ပါဘူးဖခင်အနေနဲ့သူ့ရဲ့ကယ်တင်ခြင်းကိုလူတိုင်းအတွက်တားတော်အဖြစ်ပေးပေမဲ့ကျွန်တော်ဒီကယ်တင်ခြင်းတရားယေရှုတော်တရားခွင့်လွတ်ခြင်းတရားကိုရရှိဖို့ကျွန်တော်ကိုယ်ပိုင်အနေနဲ့တောင်းရမယ်ဆုတောင်းရမယ်ဆိုတာတွေးရအဲ့အတွက်ကြောင့်ဤကဲ့သို့တောင်းမှပဲကျွန်တော်ဖခင်ရဲ့ယေရှုတော်ဖရားရဲ့ကရုဏာတော်ကိုရရှိမှာဖြစ်တယ်ဆိုတာတွေ့ရတယ်။အဲ့အတွက်ကြောင့်ကျွန်တော်ဆုတောင်းတဲ့အခါမှာရရှိဖို့နှစ်နည်းပဲရှိတယ်။ပထမနည်းကတော့ကျွန်တော်တိုက်ရိုက်ဖရားကိုတောင်းတာဖြစ်တယ်။ဖရားကျွန်တော်ကိုကယ်တင်ပါ။နော်။ဖရားကျွန်တော်ကိုမဆပါဆိုပြီးတော့တောင်းခြင်းဖြစ်တယ်။တနည်းကတော့ intercessory prayer သူတို့ဘာအနေနဲ့ကျွန်တော်အားနယ်လွန်းတယ်ကျွန်တော်အနေနဲ့เนาะဖယားကိုတတိယနိုင်တဲ့ချိန်တွေမရှိတဲ့အခါမှာကျွန်တော်ကိုစားဆုတောင်းပေးတယ်ဆိုတာတွေ့ရဤကဲ့သို့တောင်းပေးတဲ့အခါမှာဖယားအနေနဲ့နားထောင်ပြီးတော့ဤကဲ့သို့သောလူသားများကိုလည်းလမ်းမှန်တွေ့ရှိဖို့ကယ်တင်ခြင်းကိုရရှိဖို့လမ်းပြတယ်ဆိုတာတွေ့ရဆုတောင်းခြင်းဆိုတာဟာအခွင့်အရေးတာမကပဲねကျွန်တော်အပြစ်သားများအတွက်ကျွန်တော်လူသားများအတွက်ဒါတာဝန်တစ်ခုဖြစ်တယ်ဆိုတာတွေ့ရဘာကြောင့်လဲဆိုတော့ဖခင်အနေနဲ့သူ့ရဲ့တားသမီးတွေစီကနေတားသမီးတွေရဲ့အတန်ကိုကြားချင်တယ်ဆိုတာကျွန်တော်တို့သိရတယ်အဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဖခင်ရဲ့အာဆုတောင်းတဲ့ခါမှာဖခင်ရဲ့ပလင်တော်ကိုနော်နီးတစ်ထက်နီးအောင်ချင်းကတာနဲ့တူတူပဲဖြစ်တယ်ဆိုတာတွေ့ရအဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်ကယ်တင်ရှင်ကျွန်တော်တို့တခင်အနေနဲ့ကျွန်တော်တို့ကိုအမြဲစောင့်ကြိုနေတဲ့အတွက်ကြောင့်ကျွန်တော်တို့ဆုတောင်းခြင်းအဖြစ်အမြဲဆက်တွယ်ဖို့လိုအပ်တယ်ဆိုတာတွေ့ရအဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့အနေနဲ့ကြားခံမလိုဘဲနဲ့ဖခင်ကိုဒိုက်ရိုက်တော့လူတိုင်းအနေနဲ့ဆက်တွယ်ဖို့ကျွန်တော်အခွင့်အရေးရရှိတယ်ဆိုတာအင်မတန်မှကောင်းတယ်ဘယ်အချိန်မဆိုနေ့ဖြစ်စေညဖြစ်စေဖခင်ကိုဆုတောင်းခြင်းအဖြစ်ကျွန်တော်အမြဲဆက်တွယ်ဖို့အခွင့်အရေးရှိပါတယ်အဲ့တော့ကြောင့်ဆုတောင်းခြင်းဆိုတာကျွန်တော်လူသားတွေအခွင့်အရေးဖြစ်တယ်ဒါပေမဲ့ဆုတောင်းခြင်းရဲ့တကောဆုတောင်းတာကိုပေးဖို့ဆုတောင်းတဲ့အတိုင်းအကောင့်ထည့်ဖို့တကောကတော့ဖခင်နဲ့ဆိုင်ပါတယ်ဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဘုရားကျွန်တော်တို့ဒီအပြစ်သားများဖြစ်တော်လဲ
Apit Damia is so down dango gorocha, a mien dan yang be, a pit go quenlo yo macabe, general a pit alo a ye shoot the go dine. Let waka time for my tanke be pit doja on Jesus and by. General Arne do a chain, general low at do chain night, goro go die, yay said to a chain up here. Gaunji kansa do damia the mimia pisiromuba, credo in a mara pin suit down by pa. Amen.